အောင်အောင်တင်းတန်သွင်းမှထုံလွင့်တင်ဆက်လိုက်တဲ့တောင်သောဆိုးအောင်ရဲ့ဝိတုဇ္ဇညုံးကိုလူငယ်ဖန်ပြီးရှင်လှကျော်နေစီစဉ်တင်ဆက်လိုက်တဲ့လူပြိုကြီးဥပ္ပချစ်ရဲ့ချစ်ဒုက္ခလူပြိုကြီးဥပ္ပချစ်ရဲ့ချစ်ဒုက္ခကူလာမမင်းမရမယ်ကျွန်တော်လူလိုကြီးဒီရင်နဲ့ကြက်ကိုဆရာကြီးကျွန်တော်ဝတ်ချစ်အဝတ်ချစ်လူလိုကြီးကျွန်တော်ဝတ်ချစ်ဝတ်ချစ်လူလိုကြီးဒီလိုလေးနေချာတလိနေပါဘဝငါညမပြောနဲ့ဗျာမင်းမတဘောတော့ကြမ်းကြည့်တယ်လူလိုကြီးကျွန်တော်ဟာလူလိုကြီးကျွန်တော်ဟာလုံးနဲ့လူမျိုးကြီးဘဝပဲချင်ကျွန်တော်ပါတကူးလက်မမင်းမရမယ်ကျွန်တော်လူလူဒီရင်နဲ့ခက်ကိုဆရာကြီးကျွန်တော်ဘတ်ချစ်ဘတ်ချစ်လူလူကြီးကျွန်တော်ဘတ်ချစ်ဘတ်ချစ်လူလူကြီးတကူရဲ့နေချာတလီငယ်ပါပါပါညာညာမပြောနဲ့ဗျာမိမတဘောတော့ကြမ်းကြည့်တာပါလူလူကြီးကျွန်တော်ဟာလူလူကြီးကျွန်တော်ဟာလဲလုံးလိုက်လူလူကြီးဘဝဘတ်ချင်ကျွန်တော်ဟာငါတစ်ဖက်တည်းကတော့ယုံတက်ချင်တာမှမှန်။ယုံစင်းနေကြတော့၄နာရီခွဲတာတရားမှမရှိတော့။အမတန်တက်ကြွကြတယ်။ဟာ။ငါနာတာထိုးတော့ငါလည်းပြန်။ယထာတွေလည်းမမှန်။ခေါင်းပြက်တဲ့ဟာလည်းပြက်နေ။အမြဲတမ်းနောက်ကျ။ဒီနေ့တော့ကားသွားစီးကြည့်လိုက်ပါဦးမယ်လေ။ကားသိမ့်မှလည်းလူတွေကမနှဲပါဘူး။ရွှေရကုံတပေါင်းပေါ်ကြနေတာ။ဟာ။ဘုမအမြန်ကားရစီလာနေပြီ။တိုးတက်လိုက်ဦးမယ်။ဟာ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 ။ဟုတ်တယ်ဗျာကားစီးရမလိုဝဲပါဘူးငရဲ့ပြီသွားရတာကြာနေတာကိုကြီးဟိုအကိုကြီးကဘတ်ကားဆက်နေတာကြာပြီလားယင်ကြာဆိုညနေ9နာရီစားပြီးတော့ကားစီးဖို့ကြိုးစားနေဟုတ်လားခု9နာရီရှိပြီအမြန်ကားနဲ့အဆင်မပြေလို့ကိုဘတ်ကားလာဆောင်လာ။ဘုနကဒဇင်းတော်လာတယ်။တက်ဖို့အပေါက်ရှာမရလိုက်။ဝူးဆိုမောင်းထွက်သွားတယ်။မူရလဲဒီတိုင်းပဲ။အမြန်ကားတက်လို့ရနူးနူးနဲ့စောင့်နေတာ။ဘလူးမှမရလို့ဒီဘက်ထွက်လာတာ။ဒီတိုင်းဆိုဘတ်ကားလဲစီးလို့လည်းရမှာမဟုတ်ပါဘူး။အော်ဟိုခေကဟိုနားနေမယ်။သွားစီးရအောင်လား။ဟွန်းကောင်းတာပဲ။ကြက်ဒါပြန်သွားကြအောင်။အကူရပဲချစ်စီမလေးဟိုဂိတ်ဆုံးမရောက်ခင်တမတ်တိုင်ဂိတ်ဆုံးမရောက်ခင်တမတ်တိုင်อืมဟာအကူကြီးကိုမူညာမှတ်မိပြီခိုးပဲရက်ွက်ချရပဲဟုတ်တယ်ဟုတ်ဇထားစင်းတစ်ခါတစ်ခါတွေ့ရင်လူချင်းလာမသိကြတာမူညာလည်းအဲ့ဒီမှာပဲစင်းရမှာပဲညာဘက်မင်းကလေးတယောက်တည်းကားစီးရတာတိတ်ကောင်းဘူးအကူကြီးရဲ့ဇထားကြီးပြင်းလုံးလို့သာကားလာစီးမိတာဒုက္ခကိုရောက်ရောဒုက္ခဆိုတာကတော့မသေးခင်လေးခံစားရတာပါဗျာ။သေသွားတော့လည်းပြီးတာပါလား။မင်းကလေးတယောက်ကအဖေါ်မပါပဲကို။ကိုကြီး။ဟိုဒါရဲ့အကိုကြီးနာမည်ကဘယ်လိုခေါ်လဲယင်။ကျုပ်နာမည်ဥပချင်။ဥပချင်။လောက်ကရုံးရရှိ။ဒါပေမဲ့ကိုပိုင်ဖုန်းမရှိ။ကားမရှိ။တကူတဲ့သမား။အိမ်ငှားနေတဲ့ကိုဘာသာကိုချက်စားတယ်။နောက်ထပ်ဘာသိကျင်လဲ။ဒါလို့ဆိုပြည့်စုံပါပြီရှင်။အဲဒါနဲ့
ဟိုအကိုကြီးကမူရတို့မိမိတို့ကကြည့်ဘူးတယ်လीဟိုဘိုးအောင်တင်ဇက်ကားတွေကမောင်ဘတ်ချစ်နေတူလိုက်ကြခင်ဗျားလည်းမမ်းမြဝင်းနဲ့ခတ်ဆင်စင်ပါလေအဲ့ဒီမှာလीဟမ်ကိုကိုချင်းလေခေါ်တာမူရမမ်းမိနေတယ်ဒါဆိုခင်ဗျားကျုပ်ကိုအဲ့ဒါလိုခေါ်ပါလားအိုးကိုကိုချစ်ကလည်းဟိုတော့ရှမ်းလို့ရှမ်းလို့လူတွေကြက်လာတော့နေရာမရတော့ဘူးမတ်တက်ရက်လိုက်ရမှာမို့လားပြစ်ဆန်ရှိတာဟုတ်ကူချီရဲ့ဘယ်လိုရရင်ပြီးလားလို့မူတိချုပ်နေရင်အင်္ဂမမီတို့စိတ်ကူနေလိမ့်မယ်ရဲ့ရဲ့ရဲ့ဆရာကြီးတို့ပါလားလေဒီကြက်တော့ဒါကဘာလိုက်ကမို့အော်တက်ကပြစ်သွားပြီညယောအားလုံးကြက်ထုတ်နေကြပါလားညံကားကိုပတ်စည်းကပေးရတာငမျောမိလို့ပြန်ဆင်းရတယ်သူစောင့်စည်းကကြမှာကြားဖြစ်တော့တယ်ဒီကြားတဲ့မူရဆိုတဲ့ကောင်မလေးအတွက်ပါငါပြီးမှကောင်းတော့မှာပေါ့ဟင်တတ်နိုင်မှာသင်ဖြစ်မှာတော့မီးတော့ဖြစ်အောင်လုပ်ရတော့မှာပဲရောရင်နှစ်ယောက်အတွက်မကြက်ကွာဟာကကုချင်းရင်မူရပြေးလိုက်ပါမင်းလုံးမနေနဲ့ဒီကပေးပြီးပြီရောဆရာကြီးအားလုံးရပြီဟောင်းရောဆက်ကြည့်ဆက်ကူပါဆက်ကူပါတွေ့ကြပါမင်းရတာပါเออนี่เนี่ยอําราเจ้าก็ว่าจับไปดิมาไตมาเต็มเลยไม่อยากชี้ดิแก่ๆๆๆมันดีจริงกูไม่กล้าว่าชี้ซะจ้ะอ้ามึงเลยโทรไล่ตัดเช่นเตยอ๋อบ่บ่รู้ตันเลยเฮ้ยอ่ะเมบ่าชี้อยู่กะจนบ่รู้ไงงาโทรแห่เนาะกว่ามึงด่าพุทธมาตาต้ายบีกว่าน้ํามาเจ้ากูชี้ซะမေကောမလေးနောက်ကနေပြီးငါကုန်မြင်နေရဲ့ကွာကားပေါ်ကမေအခုစဉ်းစားဟဲ့စဉ်းစားစဉ်းကွာဟုတ်ပြကားစီးရတော့အဆင်မပြေလို့ဒေါသဖြစ်နေရတဲ့ထဲကွာအမြင်မတော်တာနဲ့လာတွေ့တယ်ငါလူတက်မိတော့မနော်ဟင်းစဉ်းစားလာလူကဟောမှာညိုးမှာညိုးလာပြီပေါ့ဗျာတွားရလာရတာဒုက္ခပဲဗျာဒုက္ခဆိုတော့မသေးခင်လေးခံစားရတာပါဗျာသေသွားတော့လပြီးတာပါเสียอืมจาบิเม่ยกขม่านี่จม่าเนี่ยไม่ผิดรู้เสียชิชินเปียวอ่ะยินจม่าก็เลยยกขม่าโตตึกจิไม่อยากอูตัวก็เลยจม่าโอไอ้หลูเว้ยนี่มาเว้ยถ้าจ้องไอ้ไล่งามไม่รู้คุณน่ะดีนะวะเสียจม่าจิจิเตยเสียเปียวมาตะวิญญาณกะมโหสวะดิยุคขสายาติยิตาเนี่ยยังคาตะไคจုံใจนี่นะภูมิญาตาปิม้าหลูเลยတရားဖြစ်ရအခက်ကိုမြမချိုးရဘူးလို့ငကားတွေဝပြုတ်ဆိုထားတယ်ကွအတိပယ်ကတော့သက်ရှိကိုမဆိုထားဘူးသူ့ရိမ်မှာခေါနာဘူးတဲ့တစ်ပင်ကိုတောင်းမှပြင်းမာတဲ့သဘောနဲ့တရားဖြစ်ပြီးအခက်ကိုမချိုးရဘူးငါစရာရှိရင်လဲလွန်းစရာနဲ့ဖြေရတယ်ကွဦးကျမတော့မဖြေနိုင်ဘူးစရာရှိလို့လည်းမရတော့ဘူးဟာညစ်စင်းစားကြည့်လေသူ့သားကိုလည်းညင်းရယူထားတယ်သူ့အိမ်ပေါ်မှာလည်းနေတယ်ညီတို့သားသမီးတို့တခါတို့ကထိန်းကြောင်ပေးရတယ်။ဒါနဲ့တောင်ညီရဲ့ရောက်ခမကိုကြည့်လို့မရဘူးလို့ပြောတာတော့မပြောသင့်ဘူးကွ။ဟဲ့မရောက်ခမဆိုတာလေယောက်ျားဘက်ကစိုက်ရင်မိဘအရင်ကြီးတဲ့။သူမွေးပေးလို့ညီဒီယောက်ျားကိုရတာမဟုတ်လား။ယေရှုတွေရှိပါတယ်မပြစ်မှားကောင်းဘူး။အဲ့တော့ခွန်လည်းမတင်နဲ့ကို့လှုပ်ရှိတာကို့ဆက်လို့။ခုခေအိမ်ငှားတယ်ဆိုတာလွယ်တာမဟုတ်ဘူး။လူဆိုတာအချော့ကြိုက်တယ်ဟေးအချော့ကြိုက်မြတ်တာဆိုတာကြေးမုံမြင်လို့ပဲကိုကရီပြန့်သူကလည်းရီမာပဲရောင်ပြန့်ဟတ်တတ်ပါလေဟဲ့ကိုဘက်ကမိခင်ရင်းလို့သဘောထားရင်သူ့ဘက်ကလည်းညီကိုသမီးရင်းနဲ့မချတုံ့ပြန်လာလိုက်ခဲခဲခဲသွားဆရာပြောတာသဘောပေါက်တယ်နော်ဟုတ်ကဲ့ကျွန်မကြိုးစားကြည့်ပါဦးမယ်ဆရာမဖြစ်ဘူးဆရာကျွန်တော်မိမအင်မတန်ရှာရှိတယ်မနောက်ပြီးရောက်ခမကြီးကလည်းသူ့အိမ်တင်ကျွေးထားရတယ်ဆိုပြီးစကားပြောတာနည်းနည်းရင့်နေစီ။အဲတော့ကျွန်တော်တစ်ဖက်လောက်ခွင့်ပြီးအမေအိမ်ပြန်နေမလားလို့ခွင့်တင်တာပါဆရာ။ယောခက်ပါလား
ငါဌာနလည်းဘလို့ဖြစ်နေတော့မသိဘူးဟမ်ခုနကပဲជីជីသိမ်းရဒီကိစ္စမျိုးပဲငါတရားဟောလိုက်ပြီမင်းကတမောက်ဟဲ့ဒီလိုဆိုရင်မင်းရောဆရာခွင့်မပေးနဲ့ဒီမှာမောင်းဖေးအောင်ဟုတ်ကဲ့များများမဟုတ်တလုတ်ထမင်းတရှုပ်ဟင်းကိုဝင်းတွင်းရှာနူးစားရဘူးမူထိုသတူဟာပြတ်မတရားမကြံအပ်ပြီวีรุยาปิ่มสู่ท้าเด้กว่าพี่รอตะลุทะเม้นตะชุบหินเลยซาบูยုံเนี่ยตองไอ้หลูโกไม่ปิ่มมาอภูซื้อยินตะมี้ตะหยอกลงก็ไปทาพี่ไอ้หมอตินจ้วยทาเด้บองยินยอกขมายีโหบะโลตะบอทาเด้เนี่ยซื้อมินตี้บ่กาวยอกขมาซื้อดามี้มาบักกะใส่ยินมี้บ่าอะยิงข้าวๆจีเด้กว่าใส่ซู้ละกะน่ะบ่ากว่านาวีเม้มๆมาละโกวินญีเนี่ยซื้อรอใส่อ้าเงยรัดดาวมินตี้ทามาบ่မိမဆိုတော့ယောက်ျားချော့ရရင်ရပါတကွာခွင်လဲယူမနေနဲ့အမညနေကြရင်လေဒူးရင်းသီးတလုံးဝယ်ပြီးယောက်ခမကြီးကိုကျွေးလိုက်ဟုတ်ရေရရခြေရလားဆရာရေရရခြေရလားလို့ငါ့ကိုမမင်းနဲ့เนาะဒူးရင်းသီးစားရင်မင်းယောက်ခမကြီးကြည်သွားမှာပေါ့မင်းတခါငါ့ကိုပြောထားဘူးတယ်လေငါအမှတ်ရနေတယ်ဗါတဲ့ဩကျွန်တော်ယောက်ခမကြီးကမော်လမြိုင်လူကြီးတဲ့ဒူးရင်းသီးသိကြိုက်တယ်ဆိုတာလေဟုတ်ဟုတ်အဘိဓမ္မာတော့ကွာအပြင်မှာဆူးတွေနဲ့လို့ထင်ရပေမယ်အမေတမက်ဟာဒူးရင်သီးလို့ပါပဲဆိုတဲ့သဘောလေရတာပေါ့ကွာမဟုတ်ဘူးလားဟုတ်ကဲ့ဟုတ်ကဲ့ဆရာဟိုကျွန်တော်တစ်ဆယ်တန်းတစ်လုံးတော့ဝယ်သွားလိုက်ဦးမယ်ဆရာအေးကောင်းတယ်ကောင်းတယ်ဟာအချက်အတွက်ဒုက္ခပါလားဆေဝါရှင်ဘုန်းလာနေလေအေးလာပြီဟဲ့ဟယ်လိုဘာချက်ပါဟောဟုတ်ပြီဟုတ်ပြီဆက်ဆက်လာခဲ့ပါမှာအလုပ်တွေများနေလို့စိတ်ချစိတ်ချလာခဲ့ပါမှာဒါပဲနော်ဆောင်းလိုက်ရတာကိုကိုချစ်ရာကြည့်အခု၄နှစ်တောင်ခွဲနေပြီမဟုတ်ရဲ့ကိုကိုချစ်တသက်မှလေဒီနေ့ရုပ်စိုးစုံဆင်းနေနေပါကိုကိုချစ်ကမူရကိုအားနာလို့ကျင်းစောစောစင်းလာတယ်ဆိုပါတော့ဟုတ်လားဒါဆိုရင်လေမူရကိုခင်လို့ပါလိမဟုတ်ပါဘူးဗျာမဟုတ်ပါဘူးမူရနဲ့သွားရမယ်ဆိုရင်ကိုကိုချစ်ပြောပါတယ်ငါ့ကိုသူကြည့်ရင်ကြည်ပုံပြုံးပုံကြီးဟာမသာတော်ဝါရဲ့ချစ်စရာကောင်းတဲ့ပြုံးနှစ်ခုတစ်ခုဖြစ်တယ်မိမိမေတ္တာရှိတဲ့ဘုရားတော်ဝါရဲ့အချစ်ကိုလက်ခံလို့ကြောင်းပြနေတဲ့အပြုံးမျိုးပါလားကိုကိုချစ်ဒီစမ်းနားနေရလေအခုခုစားကြရအောင်နော်ဟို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 တော့တော့စားကြမယ်လေကိုကိုချစ်ချင်ရတာတမျိုးကြီးပဲအခုခုကိုလေညူသိမ့်နေရတဲ့သဘောလေဒါလေဘူရနဲ့တော့ရအလူပြစ်နေလို့လားဟင်ဒါဆိုရင်လေနတ်ကိုအိုးမဟုတ်ပါဘူးဘူရရဲ့မဟုတ်ပါဘူးမဟုတ်ပါဘူးကိုကိုချစ်လေဟိုချောင်းဆိုးကျင်လို့ဟိုဒီလိုလေအဲဟိုမဟုတ်ဘူးမဟုတ်ဘူးဟိုအချင်းနဲ့ချောင်းဆိုးခြင်းဟာတဲ့အတူတူပဲလို့ပညာရှိကြီးတူပြောခဲ့တာကိုစဉ်းစားမိနေလို့ပါဒီလူကြီးငါ့ကိုပညာရှိကြီးနဲ့ကြီးစားစကားပြောတော့မင်းဘာဖြစ်လို့လဲဟင်ဟိုဘာဖြစ်လို့လဲဆိုတော့ဟိုချောင်းဆိုးခြင်းတဲ့သူဟာအောက်ခါလေးလေးကိုဆိုးခြင်းလေးကိုအခါခက်လေးပဲဟိုကိုကိုချစ်လက်လေချောင်းဆိုးခြင်းနေတာကိုအောက်ထားတော့ဟိုချောင်းဆိုးကျင်လာများကိုကိုချစ်အားရပါရစုလိုက်ရောပေါ့အောင်ထိုင်းအခန်းခက်တယ်စုတကယ်လားမူရဟမ်ဥပါချစ်ဆိုတာအိမ်အောင်ပြူချင်းရဲ့အယုံဦးတဲ့အိမ်အောင်ပြူချင်းဟာအချစ်ရဲ့နေဝင်စည်းစာတဲ့ဒါကြောင့်ကိုကိုချစ်အနေနဲ့မူရကိုနေဝင်စည်းစာရဲ့အာယုံဦးအဖြစ်သတ်မှတ်ချင်မူရသဘောကဘယ်လိုလဲဟင်ဦးဟိုမူရလေးကိုကိုချစ်ကိုကြည်ညိုလေးစားပါလေချစ်စစ်ချစ်မှဟူသမျှဟာကြည်ညိုလေးစားခြင်းကပေါက်ဖွားလာတယ်လို့ပညာရှိတွေကဆိုတယ်မို့ရာဒါဆိုရင်ကိုကိုချစ်ရဲ့အာယုံဦးဟာချစ်စစ်ချစ်မှပေါ့နော်ဒါဆိုကိုကိုချစ်ရဲ့အာယုံဦးဟာလေမို့ရာပေါ့ကြည်စမ်းကြည်စမ်းသူပဲကြာတော့တိထက်လိုက်တာနာမည်လေး
မူရမူရငါ့ကိုခေါ်တော့ကိုကိုချင်းငါ့ရဲ့နာမမြန်နိုးတွေ့တာတတ်တဲ့ပန်းလေးတပွင့်မင်းကိုမြင်မှပွင့်လာလာပြီကွယ်ဟေးငါဘာတွေဖြစ်နေလဲဒိန်းနေလိမ့်နဲ့ပူးတယ်ဆိုတာများလားဟဲ့ငါဘာချစ်မင်းအသက်ကိုမင်းစစ်ကြည့်စမ်း40ကျော်နေပြီ40ကျော်မှကံပေါ်တော့ဘာဖြစ်လဲဘာဖြစ်လဲမည်သူမဆိုမည်မြပင်ပညာရှိ၍လိမ္မာနေစေကမူအချစ်နဲ့ပတ်သက်တဲ့မိုင်မဲတော်တတ်၏တဲ့ငါအခုမိုင်မဲနေတာများလားဟိုးမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဒါမိုက်တယ်လို့မခေါ်ဘူးနေပေါင်းဟိုအီဂျစ်စကားပုံတစ်ခုရှိတယ်အချစ်သည်မျက်စိကိုတိမ်တလာဖုံးစေသည်ချစ်သူပေးသောဒုက္ခကိုခံစားရခြင်းသပြက်တီးကြောက်ကြီးသမြုပ်ပြန်တကဲ့သို့ချိုးမိန်လွင်တည်းဟွန်းဒါတော့ဟုတ်ချိုးတယ်လို့လို့တော့ရှိသားနောက်ရှိပါသေးတယ်အိန္ဒိယစကားပုံတစ်ခုကမိမသည်တကြားနဲ့တူဤယောက်ျားသည်ဇွန်းနဲ့တူဤရေနွေးသည်အိမ်တောင်ကြီးနဲ့တူဤလက်ဖက်ရည်တစ်ဖက်သည်အချစ်နဲ့တူဤဟဲ့အဲ့ဒါအမှန်ဆုံးပဲငါမိုက်တာမှမဟုတ်ပဲလက်ဖက်ရည်တစ်ခွက်ဖြော်ဖို့ရေနွေးဦးတည်နေတာပဲတို့ဆရာခါတိုင်းနဲ့မတူဘူးကွာရုပ်ရည်နဲ့မမှန်တော့ဟုတ်တယ်ကွာဖေအောင်ကအေးအပြန်ကြောက်ရလေခါတိုင်းဆိုရင်9နိုင်ဆိုပြန်လာဟုတ်တယ်အခုဆိုရင်4နိုင်ခွက်တာနဲ့ရုံးကစောကြီးပြန်လာပဲကွာဟုတ်ပါဗျာဟုတ်တယ်နော်မစားတာတော့ခါတိုင်းတည်းတတ်တတ်ရရဖြစ်လာတယ်တော့ဟုတ်တယ်နေရလေကောင်းမလေးတယောက်နဲ့တွေ့သွားတာကိုကျမမျိုးသားဖြစ်နေသေးတယ်ကွာဟာတူတူမရပဲဖြစ်ဖြစ်နေပါဦးမယ်ဟုတ်တယ်ဟုတ်တယ်ဒီအတက်ရဲ့ကြီးနဲ့မှတော့တို့ဆရာကိုကြိုက်မယ်လို့ရှိပါဦးဘယ်မိန်းကလေးကိုယူမှာလဲကွာအေးလေအေးနော်ယူမဲ့လူလည်းရှိမယ်မထင်တော့ပါဘူးနဲအပြင်မှာငါ့ကိုဝေဖန်နေကြပါလားဟမ်ငူရနဲ့ငါနဲ့ဦးလေးနဲ့တူမအိမ်မှာဖြစ်နေလို့ဟိုးမဟုတ်တာဒီကောင်နဲ့တက်တက်မလို့တမဖြစ်နေကြ။ယောက်ျားပစင်မိမပခက်တွင်စိတ်အိုမှလူအိုတာပါ။စိတ်ပြိုရင်လူပြိုတာပါ။စိတ်တည်နာနိယတေလောကော။ခုချိန်မှငါဟာအချင်းမင်းသားလေးပဲ။မင်းသားဟာမင်းသားနဲ့ထိုက်တန်အောင်တော့နေရမှာပဲ။ထိုက်တန်အောင်မနေတတ်ရင်လူချမ်းဖြစ်တော့မင်းသားဖြစ်မဲ့လူချမ်းဖြစ်တော့ပြောမခံနိုင်ဘူး။ဟေး။မင်္ဂလာကိစ္စကိုမြင်မြင်စီစဉ်မှာအချိန်နဲ့ဒီရည်လူကိုမဆောင်ဘူးတဲ့မြန်မာဆန္ဒကတော့လေကရိခမမာပဲမင်္ဂလာအခမွေလုပ်နေဖိဆာ300ရိုက်နေဩဖိဆာတခုကိုအနည်းဆုံးလေးချက်တန်ကြည့်လိုက်ရင်ဘိုးဆန်းနေရမယ်နောက်ပြီးဖိဆာ300ဆိုတော့အနည်းဆုံးလူ6ဝါးစားလောက်တော့စီစဉ်ထားမှာပေါ့နော်ကိုချစ်နော်ကျွေးလာတော့တင်ညာမကျွေးပါဘူးမုတ်ကငါမျိုးလားနောက်ထုံးစံတိုင်းလဖြည့်ရေရေရေခဲမုတ်ရေပါမယ်ပေါ့တယောက်တစ်စဲဘူးလောက်ဆိုရင်တော်ပြီပေါ့ဟုတ်ဘူးလားကကိုချစ်ဆက်ပြောပါဦးမူရနောက်ဘာကုံစရာရှိသေးလဲအော်ကြည်စံသူတို့သားဝိဆုံနဲ့သူတို့သမီးဝိဆုံကကရိုဝိမှာဆောင်းမှာဆိုတော့သူတို့သမီးဝိဆုံကအနည်းဆုံး1500တန်းကျိုးကြီးချိတ်မှာဖြစ်မှာကကိုချစ်ရဲ့နောက်ပြီးသူတို့တမိအရန်လူမင်းညီမနှစ်ယောက်တည်းလဲမဝေပြီးလို့မဖြစ်ပြန်ဘူးဘဘူလာကကိုချင်းရင်ဆက်ပြောပါဦးမူရနောက်ဘာကုံစရာရှိသေးလဲဖနက်ကျင်းနီးရဲ့ဖနက်ဖနက်ဖနက်ကလဲကရဝိမာဆောင်မှာဆိုတော့အနည်းဆုံးပန်ဆိုဟီလာမှကောင်းမှာသိတော့မပြီးရပါဘူးကကိုချင်းရဲ့150လောက်ပြကြမှာဟုတ်ဟိုမိကပ်ပြမူကလဲလीကရဝိမာဆောင်မှာဆိုတော့အနည်းဆုံး350တန်းလောက်ပြင်းမှလှမှာပေါ့အာမိနေလိုက်တာဟိုအခန့်စပွဲမှာလीပန်းလှလှလေးတွေထိုးဖို့လीဟောခဏမပန်းအဖြူဝင်းကြီးတွေပဲဖြစ်ဖြစ်ပိန်မန်းပဲဖြစ်ဖြစ်သစ်ခွာပဲဖြစ်ဖြစ်နှစ်ရဘူးလောက်တော့ဝင်ရမယ်နော်ကိုကိုချင်းနော်ရှောအရေးကြီးဆုံးကြံကြည့်ပြန်ပြီအခန့်ကြည့်ဝဲလीမိနေလိုက်တာအဲအလားလေလीမေစီတို့ကင်စာရိုးလောက်မှတက်မှာပေါ့နော်ကကချင်နော်နော်ဆက်ပြောပါဦးမူရနောက်ဘာကုံစရာရှိသေးလဲတော်ပြီတော်ပြီကကချင်တီအင်းအင်းနဲ့ဘ
ဘာမှလည်းမသိဘူးဘာလဲမိမတယောက်ရှိဖို့တလောင်လေးတောင်အကုန်မခန့်နိုင်ဘူးလားကိုမခန့်နိုင်တော့မဟုတ်ပါဘူးဘူးရယ်ကိုကိုချစ်လက်ဘာမှမပြောရသေးပါလားဒါဖြင့်ကိုကိုချစ်စံနာကိုပြောလေမင်္ဂလာဆောင်နေဆိုတာသမီးသားနဲ့သမီးသားပစိုးတန်းတင်အကျင်လင်မရအဖြစ်ကျွန်တော်ကျမတို့ပေါင်းသိမ်းမှာတော့မယ် နော်ကျမတို့ကိုအကျင်လင်မရအဖြစ်အသိမှပြုကြပါလို့ဆိုတဲ့သဘောပဲအဲ့ဒီသဘောပဲရှိတယ်ခန်းခန္ဓာနာကြီးလုံမှအကျင်လင်မရအရာမြောက်တာမဟုတ်ပါဘူးမဟုတ်ဘူးလားမူရအင်းဆက်ပြောပါဦးကိုကိုချစ်နောက်ဘာကြံသေးလဲကြရဝဲတို့အင်းရလေသမရတို့မှာဆောင်းမှာလင်မရအရာမြောက်မယ်ဆိုရင်ကိုကိုချစ်တို့အိမ်ပေးကကိုခွေးနံမအေးတို့ဆိုဘယ်နှလုံး ငါဦးသားချစ်ချစ်ငင်ငင်ညနာနာနဲ့နေလာလိုက်ကြတာလေဘူးဆိုကလေးဆရာရောက်ပြည့်ပြီဘူးကိုမှရေတစ်ခွက်တောင်မတိုက်ရဘူးဒါလည်းလင်မယားဖြစ်တာပဲဒါပေမဲ့ကိုကိုတဘောကဟိုအဲ့ဒါလိုကြီးဖြစ်ရမယ်လို့တော့မထုတ်လို့ပါဘူးလေဟိုကိုကိုချစ်ကိုနိုင်ကလည်းတင်းအောင်တင်းတယ်လေတော့ဖြစ်စေချင်ပါတယ်မဟုတ်လားမူရအင်းဆက်ပြောပါဦးကိုကိုချစ်နောက်ဘာကြံသေးလဲ ကိုကိုချစ်တဘောကတော့လေဒီလိုပါဟိုကရဝိတ်မှာအကုန်ကြခန်းပြီးဆောင်မဲ့စာရုံးတက်လက်မှတ်ထိုးပြီးတော့နှစ်ဖက်မိပါတယ်ဟိုအိမ်မှာမန်းတက်ထိုးပြီးအခန်းကျွေးမွေးလိုက်မလားလို့စိတ်ကူးတယ်လို့ဟိုမူရတဘောကရောဒီမှာကိုကိုချစ်ဟမ်မူရတဘောကရောလို့ပြန်မင်းနေစရာလူသေးလားဟင်မူရပြတ်ပြီးပြီပဲကရဝိတ်မှာဆောင်မမဲလို့ဒါလေးမှမလိုက်ရောနိုင်ဘူးဆိုရင်လေမင်္ဂလာကိစ္စဖြစ်လိုက်ပါ မူရမင်းကလေးပါမူရဘက်ကလည်းထွက်ပါဦးမူရမူရဩခက်လာကြီးလားမူရရဲ့မူရပြောပြီးပြီပဲကရဝိတ်မှာဆောင်မမင်းလို့မူရပြောပြီးပြီပဲကရဝိတ်မှာဆောင်မမင်းလို့မူရပြောပြီးပြီပဲကရဝိတ်မှာဆောင်မမင်းလို့ဩကရဝိတ်ကရဝိတ် သာဇောတော်ဝတ်မစွန်မြို့သားကြီးနဝရီကကရဝိတ်တွန်တန်သာယာဘုံကိုကရဝဲဝနိုင်စာကြိုက်မြို့တော်မုံအီမချက်ပြည့်တိအစာအကာစီဝေးငေးရွေငတ်ရောက်ဦးလေထောင်အီးနဲ့ဖွဲ့ဆိုနေတယ်တရိษံမြားပင်လျင်ကရဝိတ်တွန်တန်ကြားရင်အာကရွန်းနဲ့ရောက်နေတဲ့အစာကိုတောင်ပြစ်ချပြီးပါဇက်အဟောင်းသားနဲ့ นี่ปีหน้าถองยาเลยงั้นมาတော့กระวยอตันရှင်มูยาลีกาตอบีตอบีกูกูฉิมีมาเดียวอยู่โหตะหลอกลีตองอกุมคันไหนมูล่ะฮะตะหลอกลีมาไม่ไล่ย้อนไหนนี่มิงลากิษาผิดไล่ป่ะมูยามิงไม่ตาป่ะงั้นมาแล้วงูยาเต็มมิชิมะซ้าเยมะตอกเยสู้ท้าดาลีတော့ တတ်နိုင်မှုလေငါ့ချင်ငါ့ပါစေအစာမစားရပဲဗဇက်အဟောင်းသားနဲ့နေရပါစေတော့ဩငါပတ်ချင်ငါပတ်ချင်လူပြိုကြီးဘဝအိုဝကြီးသေးရဲ့နော်ဟာငါဘာတွေတွေးနေပါလဲလူဆိုတာကိုယ့်ရဲ့ဆန္ဒရှိတယ်လို့ဆုံးဖြတ်နိုင်မှသာလွတ်လပ်ပျော်ရွှင်ပြီးချမ်းသာဒုက္ခရနိုင်တာမဟုတ်လားခုတော့ငါမှာမူရလက်ခုတ်တည်းရေးကြမ်းမှလွတ်ရေး အမင်းပြေးလဲသေဘေးမခန့်ရက်လျက်တန့်ဤဆိုသလိုဒုက္ခအထွေထွေဖြစ်ရတော့မှာပါလားဩဖြစ်ချင်တာလဲဒုက္ခမဖြစ်ချင်တာလဲဒုက္ခပါလားကိုကိုချစ်မင်္ဂလာအခမ်းအနားစရမယ်နော်ကိုကိုချစ်ကိုကိုချစ်ကိုကြည့်ရတာလေမောင်ကျက်ဒီခေါင်းမောင်ကြီးနဲ့ ใจปုံนี่ฉิบซูนี่สรอกยมชิเมนาอีอุทุวินเนี่ยดูไล่ตาจันนี่เสียมูยาโกโกฉิกก็ปูช้อดาบ่ฮู้ล่ะฮึบาตรีชิโลกมาบดุฉิตูมายิมซูบ่าวเด้ดาเด้โกโกฉิเอ็กขะมวยลาได้หลูดิโอฉิบ่าวอืมติติลุนเนี่ยบลาปนายะไล่ตะเลยหินน้อกูฉิน้ออืม ငါရုံးမှာတပည့်လာကြပါလားသူတို့ကတော့အသိဉာဏ်ပြီးတော့တတ်နိုင်ကြကြတာလည်းမဟုတ်ဘူးကုကုချစ်ဟမ်ချစ်ဘာတွေတွေးနေတာလဲဟိုမှာခေါ်နေပြီ
မင်္ဂလာသဘင်ဆင်းရဲချိန်ကြပြီမို့မင်္ဂလာသရိုးသားမောင်ပချင်းနဲ့မင်္ဂလာသရိုးသမီးမတ်မူရာတို့အားသတ်မှတ်ထားသောမင်္ဂလာဆင်မြင့်ပေါ်တို့ကြွရောက်ကြပါယံဖိတ်မှန်တကပြုအပ်ပါခင်ဗျာเนี่ยๆๆอ่ะมาช่วยหน่อยครับเนี่ยไปช่วยหน่อยได้แล้วพูดโหดีๆๆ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 ๆ
ปะสันนี่ไงจะเก็บไว้พอดีมาเตียซ่าซ่าไม่ก่องาเสียรอมาจะเก็บไว้พอดีชုံชินนะว่ะเอ๊ะๆเอ้าโหกว่าฉิดๆด้วยบลาวๆชုံๆๆลูราปูนซูรูบ่กว่าอ๋อฉิดๆค่ะฉิดๆฉิดๆค่ะ มูยาเยกูกูชิอวดเดเลยชอบพี่บีเยเล็กขัดทาพี่บีเฮ้กูกูชิกันเลยบาลุถ่าริช่องลุกนี่ล่ะเลมูยาเล่มาบ่ลูกอ่าเบ่ผิดมะเลมูยาเยกูโลโกวินชิเนเดเฉยมาตึกเป็นเป็นปั้มมาไม่รู้อ่ะกูเฮ้ตะลောက်ตะเลยย่ามาดิเยกูกูชิเยมูยาลีกูกูชิเป็นมามาซื้อลูกบ่าโอ้กูกูชิตั่วตอจ้ํามาเยเล้จิงกันหนองผิดบ่ได้เหรอมูยาเยไม่เป็นมามาบ่ จ้าซื้อยินเลยกูกูชิดีนี่กูกูชิไปซีบ้าปี้บ่ล่ะหิงอืมทีนี้ยุงอายินสรกูกูชิไฉ่ตาดิเวเก้ปอลูกเนาะหอบพี่หอบพี่มีมีฮาลีกูกูชิเลียวพี่ไฉ่ตาหุล่ะโอ้ตะเม็ดนักกวยมาเมียซื้อยินลีชิมุเลยย่ารางาตะเม็ดจี้อ่ะหิ่เฉ่ก้าวนี่เด้ยาบ่าเด้มูยายาบ่าเด้ฮอยอกขะมาซ้าจินน่ะอ๋อไม้มาซ้าจินน่ะอ๋อลูกเวเก้มั้ยไฉ่ฉะไฉ่ฉะ ลูกสนิทสนุนเลยสู้ตู้จิ๋วละนี่ล่ะอืมตุ้มเลยทุกข์ยากลิงเงเงอยู่ท่าတော့พูดตาวะเนี่ยตู้จิ๋วผิดเลยพี่บ่ถ้าเราเปียวสินสิไม่หุบได้บุโอ้ที่มากาวเนี่ยจอกจ้าတွေอ่ะนัวหลูเว้ยโอ้จอกจ้าတွေอ่ะที่มากาวเนี่ยนกอูเมียนนี่แค่สู้ด่าเว้ยหุบแต่มะมาเยไอ้หนูจิ๋วเลยชုံးเปี้ยด้วยสู้อวิดด้วยช่อไล่อ่ะดาตะบงจี้เว้ยติล่ะ นี่ว่าด่าก้าวมาบ่ตะคู่ละเนี่ยอยู่สิเบเรนตาลุยินสรแล้วชื่อหม่อล่ะตะคู่တော့เลยไบคลีนเนี่ยสรโหไบคลีโหบ้าจักพี่တော့เลยโหตองอนุก้าวเนี่ยล่ะบ่เฮ้จม้าတော့ไอ้น้าหาเนี่ยเลยไอ้หนูตั้วอยู่จิบ่าล่ะก๋องมากหลุบ้าวะเลยสู้พี่พะน้องเนี่ยถ่าปองลุไบตองอลงเนี่ยเป็ดเผ็ดตัวมาตอก เซเดรี่ซอซอซีซีฮาไตนี่บงทอดตอเลี้ยงก้าวญาเดเนี่ยดูเด้ก้าวมาရှင်ก้าวมาก้าวมาก้าวหลุนๆๆลงไล่ปุ๊บเอ้อจีนิดาบ่ရှင်แกๆยีดาน้อมมาทาเบ้อุตะลงบะหลอกน่ะจักคว้ရှင်เฮ้ยฮะเฮ้ลูกบะลูตะลงน่ะจักคว้ฮล่ะอมลีซีเรียละแตกละอยู่อมลีอย่าชิชิอ่ะแหละซีเดรี่นี้บ่ละถ่าบ่าวงตอนี่มาซีเดรี่ยะนี้เสียมะหลุบูเปีย เนาะตุ๊ยแม่ปิสิเสียเตยกูปิสิละเสียหมิ่นลงยะแกบาลิเบ้อุเสลงไปบ่าน้าวโซเบ้อุตะลงงาจักเมียผิดมะล่ะไม่เปล่าดอกอืมชิดไหนเนี่ยရှင်อะกูตองเบ้อฤาลิกักๆกักๆลุยูยูบ่ออดอกกูอะเบลุเมียออลุเลยเปียโหเบ้ฤาลิอะเปียๆๆลุออเด้หึเบ้มาฤาเน่แจ่เน่แจ่เน่แจ่ลุออเน่วีดอก กูกูชิหามาดิรอกูกูชิกูซอไล่ดิบาพี่ลุบาพี่ลุมาเลยเวต้า50ตาเปลี่ยนฉิงจิรอ35จัดตาเลยสิแก55จัดตาลุลุโค้ไล่เดโค้ไล่เดอืมจิมาจิบ่าวงาก40ตาเด้ฮล่ะกูชิเวลา40ตาซุยินลิอ๋อไอ้ไส้ตาจ่อๆ4เด้สิตูเล55จัดตาหลอดโค้ไล่ตาเด้อ๋อกูกูชิ50ตาเด้ซุบา7ตาล่ะเล
တခုမှပြည့်ပြည့်ဝဝမရဘူးအဝဲတော်ကြီးရေမဘဲဥဆယ်လုံးကတော့ပြည့်မှာပါကွာတိတိချာချာရည်ယူခဲ့တာပါအော်ငါနဲ့ဈေးဝယ်ရတာလည်းမလွယ်လိုက်တာနော်ဒုက္ခပါပဲကလားรู้เสียตะเถิงจ๋าใต้ไม่ก้าวมาหูกว่าบ่ผิดโหลแลกว่าบ่มาหรอกผิดบ่หูกว่าตู่แม่งแม่เลียอิมตันอหนูก้าวสู่เลยกว่าตู่ก็เลยฉิ่ละจ๋าต้งโหลกูโกวนยะกระเดะก็อลุอั่วคายไล่เลยเด้เด้เด้ล่ะเออแม่งก็บ่มาไม่รู้อ่ะกูตู่ก็ยิลุไปเกิดอ่ะเด้เสียถ้าจังปะวินจิงก็เปียวเลยจ๋าเลยสู่เด้เฮ้กอกพี่อ๋อว่าแล้วกว่าปะวินจิงก็บ่าดิเปียวนี่ล่ะแลกว่าเสียจ้องล่ะเสียกระโดจ้องล่ะသိပါဟုတ်ကွာ။အာငါဆက်လိုက်ရကွာမသိပါလို့ပြောစီးတယ်။မင်းမလေးတယောက်ရပါမလွယ်ပါလားနော်။အဲမောင်ဖေအောင်ရဆရာဟုတ်ကဲ့ဟုတ်ကဲ့လာပါပြီ။ဒီမှာမောင်အောင်မင်းနဲ့မောင်ဖေငယ်ဟိုပါခေါ်ခဲ့တာ။ဟုတ်ကဲ့ဆရာဟုတ်ကဲ့ကျွန်တော်ခေါ်ခဲ့ပါ။ဟေးဆရာခေါ်နေ။ဟေးထိုင်ကြကွာ။မင်းတို့ဆရာတခုမေးကြ။လောကမှာယောက်ျားတွေရဲ့စိတ်ကိုဆွဲဆောင်သိမ့်ကြုံပြီးတကူလုံးတုံလှုပ်ချောက်ချပြန့်နှံ့သွားစေနိုင်တဲ့အတန်ဟာဘလို့အတန်ကသိလားသိရပါဆရာသိရပါယောက်ျားမရည်တန်ပေါ့အေးမောင်ဖေအောင်မင်းပြောတာဟုတ်လားမင်းယောက်ျားမကြီးကလည်းမင်းမလောကမှာယောက်ျားတွေကိုတုံလှုပ်ချောက်ချစေနိုင်တဲ့အတန်ဟာမင်းမအတန်လွယ်ပြီတခြားမရှိဘူးတဲ့ပေါ့မာတန်လိုင်းရိုက်ဖူတက်ခိုက်ပြီဖူကြိုက်တတ်မှာမာတန်သာဒီဒုံလုံးမှန်းသိပြီမဲဒီအတန်လေးကိုကြိုက်နေကြတာကိုအဲ့ဒီထဲမှာဆရာအပါဝင်ပေါ့ကွာတို့ဗုဒ္ဓရှင်တော်ဖရာဟောထားတာရှိတယ်ပေါ့တဏှာကုန်ခန်းခြင်းဒီဒုက္ခခတ်သိငြိအေခြင်းဒီတကယ်တော့တဏှာမကုန်ခန်းသေးသေး၍ဒုက္ခစခန်းကြီးမှာသွားနေကြမှာမဟုတ်လားဒုက္ခဆိုတာကလည်းမသေးခင်လေးခံစားရတာပါကွာသေသွားတော့လည်းပြီးတာပါမင်းတို့တော့ဆရာကိုဘယ်လိုမြင်လဲမသိဘူးဘယ်လိုမှမမြင်ပါဘူးဆရာဒါပေမဲ့ဆရာကြီးကလည်းနည်းနည်းတော့ထူးခြားနေထူးခြားနေတယ်ဆရာထူးခြားနေတယ်ဆရာအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အေးမိမတွေမှာထူးခြားတာတခုရှိတယ်ကွာအဲ့ဒါမင်းတို့သိမင်းတို့လည်းအိမ်တော်ငယ်တွေပဲကွာအာသူကြတာတခုရှိတယ်တော့ပြည်တာဘောဆရာရဲ့ဒါပြင်ပါလဲကွာဟာဆရာလဲဟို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 ဆရာဟိုဟိုဟာလေဖေအောင်ရာမတိဖဲနဲ့မင်းဖြီးမနေသမှနဲ့ဟိုဆရာဟိုတီထူးကြချက်ကလေးကိုကျွန်တော်တို့ကိုပြပြပါလားဆရာမိမတွေရဲ့ထူးကြချက်ဆိုတာတခြားမဟုတ်ဘူးကွာ sex appeal ကိုအစွမ်းတက်တယ်တရိပ်ပါသာပြန်ရင်တော့ကာမအစွဲတန်းခေါ်မယ်ဒါမှမဟုတ်ညှို့တက်လို့ခေါ်ရင်လည်းရမှာပေါ့ကွာနော်ဟုတ်ပါဘူးဒါဟာအရွယ်ရှိတဲ့မိန်းကလေးတိုင်းရဲ့မွေးရာပါတတ်ပြီပဲအဲ့ဒါကတော့တို့ယောက်ျားတွေမက်အောင်လှုပ်တက်တဲ့အမှုအရာပြည့်ရည်လေးတွေပေါ့သူတို့ရဲ့မျက်လုံးကြီးပြုံးနေတယ်ဟုတ်လားကြီးပြုံးနေတဲ့နှခမ်းသူတို့ရဲ့အသံဥကောင်းလှုပ်ရှားခြင်းကိုယ်အမှုအရာလှုပ်ရှားခြင်းစသဖြင့်အဲ့ဒါတွေကိုကျွန်းကျွန်းကျင်ကျင်အသုံးပြုနိုင်တဲ့မိမတွေဟာယောက်ျားတွေအတွက်စပကြီးမူအညို့ခံရတဲ့ဆိုးတာတချို့ဆိုရင်လှတာမဟုတ်ပေမဲ့စကားပြောလိုက်တဲ့အခါကိုယ်အမူအရာမျက်နှာပြီးအတန်ကအစချစ်စရာအမူအရာလေးဟိုကပြဒီကပြအမျိုးမျိုးအဖုံဖုံထွက်လာတတ်ကြတယ်အဲ့ဒါမိန်းကလေးတွေရဲ့ထူးခြားချက် sex appeal ပေါ့ကွာဒါကြောင့်လဲကာလီဒါသဆရာကြီးကခုလိုပြောခဲ့တာပေါ့ဘယ်လိုပြောခဲ့လဲဆရာမိမတို့တွင်ကောင်းချင်းငါးပြားနဲ့ပြည့်စုံသောမိမချော်မိမလာတို့သည်ဘုရောကောင်းတို့အတွေ့ตาယူဆိုးသောအစိတ်တွင်ဖြစ်၏မိမတို့သည်ပညာရှိတို့ကိုထိုင်းအောင်အအောင်စွန့်ငင်နိုင်၏ဒါနဲ့ဆရာလောကမှာမိမတွေမရှိမကောင်းဘူးဘယ်ကောင်းမလဲကွာမောင်ဖေးအောင်ကဘယ်ကောင်းမှမလဲလောကနိယမတရားကိုစန့်ကျင်ရာရောက်သွားမှာပေါ့ဒီမှာမင်းတို့မှတ်ထားကြနော်ဟုတ်တည့်ရဆိုတာနေ့12နာရီနဲ့
ည12နာရီပေါင်းမှာတရဲလို့သတ်မှတ်လို့ရတယ်နော်ညတစ်ခုတည်းနဲ့လည်းတရဲမှဖြစ်တယ်လို့ညတစ်ခုတည်းနဲ့လည်းတရဲဖြစ်မလာဘူးအဲ့လိုပဲအဖိုးနဲ့အမပေါင်းဆက်ကြမှာဇာတိဆိုတဲ့ဘဝတစ်ခုရတာကွာဟာစကားကောင်းနေတာနဲ့မေ့နေတာကွာငါဒီနေ့မူရကိုဆေးကန်းလိုက်ဖို့ပေးအောင်ပဲကဲသွားမယ်ဟေးသွားမယ်ဒီမှာမင်းတို့ဆရာခန်းတော့ပိတ်ပြီးတော့ကြည်တာတင်လိုက်ကြပြီတော့ကြားလားအော်ဆရာကတော့လည်းပြောထားအောင်တော့ဆရာကိုဝင်ဆောင်နေတယ်မှာပူလွန်းအေးလွန်းတာမခံရဘူးလို့ဟုတ်တယ်ဆရာအခုအချိန်ကကိုရောစိတ်ကောနုနေနေတဲ့အချိန်နော်ဆရာအေးပါကွာငါတိပါတယ်ငါတိပါတယ်သွားပြီဟေးသွားပြီအော်ဒုစရာကြီးလေကြီးမှဝက်သက်ပေါက်နေတာကိုမှားလိုက်လေကွာမဟုတ်ဒုက္ခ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 တော့ပင်တိကလေးဘယ်နှယောက်မွေးဘူးလဲကျမ73ယောက်ပါရှင်ဒါဆို14ယောက်မြောက်ပါဘုံတော်တဲ့မွေးနိုင်ကြပါလားယောက်ျားနာမည်နဲ့လောက်ကန်ကြောဟုတ်ကဲ့ရှင်ယောက်ျားနာမည်ကဖိုးထောင်အလောက်ကန်ကအရှိအလယ်ပိုင်းပြတနာရှာဖွေးပါဆရာမကဲရော့စောင်းယူပြီးဆရာဝန်ဝင်ပြနောက်တစ်ယောက်ဒေါ်မူရာဟုတ်ကဲ့လာပါပြီဒီမှာကျမလေးဒါတဦးပါလို့ပြောနော်သိလားအင်းပါဟိုးအန်ဖရွန်လေဝမ်ကုတ်ထိုးထားတယ်လို့ပြောဟုတ်ဟုတ်ကဲ့နောက်ပြီးတော့ပရနီဒယ်ပရနီဒယ်လည်းမပြတ်သားနေတယ်လို့ပြောနောက်မွေးဖွားလိုအောင်လို့ဒီအုံကြီးတွေလည်းတောက်ပါတယ်လို့ဟိုကလေးထွားအောင်မပြောသေးလို့နေတိုင်းမှမစားတယ်လို့ပြောတော့မူရဘာမှလည်းမသိဖြစ်နေလိုက်တာမူရသိပါတယ်စိုးရင်လို့ပါကွာတော်တော်ကြာဆရာဝန်ကဟိုစန့်တီစန့်နဲ့ကိုကကြူပြောထားတော့ကောင်းတာပေါ့လို့ဒေါ်မူရဟုတ်တယ်ခေါင်းနေပြီတော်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 ဒါမှမှားတာတွေမမိနဲ့နော်အင်းပါအဲ့ဒီမျိုးသမီးကိုရှင်သိလားမြင်လို့တယ်လေဘာဖြစ်လို့လဲသူ့ယောက်ျားကြီးကလူမျိုးကြီးလေကိုဝန်ဆောင်မျိုးသမီးနှစ်ယောက်ဆရာဝန်ခန်းနဲ့ဝင်သွားတဲ့သူကတင်းပြောကိုလည်းဘာပြောမှလည်းမသိဘူးအစတော့ပြောနေနားစွန့်ထောင်းဘာဖြစ်ရမလဲအဲ့ဒီကောင်ကအပြုံမဟုတ်ဘူးတော့တခုလားဒီလူကြီးကိုအမဲဖားတာလားတော့ဟုတ်လားရှင်ကဘယ်လိုလုပ်သိတာလဲပြောစမ်းမအောင်တော့ဦးသိတာပေါ့အရင်ကတရက်ခွက်မှာမနေရင်တော့ကကျုပ်တို့ရက်ခွက်ထဲကကောင်လေးတယောက်နဲ့ချက်ပြီးလိုက်ပြေးဦးတယ်ဟုတ်လားအေးဒါပေမဲ့ကောင်လေးကမိဘတွေကဘယ်သဘောတူလဲဂုံတည်ရရှိတထေးသားကိုရှင်အတင်းလိုက်ခွဲပြီးကောင်လေးကိုနောက်တယောက်နဲ့ကရဝိတ်မှာကြက်ကြက်နက်နက်မင်္ဂလာဆောင်ပေးလိုက်တယ်အဲ့ဒီမှာဒီကောင်ကကြံနေတာပေါ့ဟုတ်မှာပေါ့သူကြည့်ရတာလဲတခုလဘုံပေါက်နေလေဒါနဲ့ဒီလူမျိုးကြီးနဲ့ဘယ်လိုညာကြလဲဟောဒီလူကြီးကတကိုယ်တည်းလူမျိုးကြီးဆိုတော့အဲ့ဒါ तू ကမရမကအတင်းကတ်ချွဲပြီးအယူမဲသာချွေးလိုက်တလားမှမသိပဲအော်ဒါကြောင့်ဒီကောင်တန်းတန်းဆိုဖြစ်နေတာပေါ့ဒါပေါ့အဲ့ဒါပြောတာပေါ့လူမျိုးကြီးတွေဆိုတာတခုလတို့မုံဆိုးမတို့နေပဲထိုက်တန်းနေဆိုတာလေဟိုငါပါဆက်လို့ပါဘတ်ချီငင်းလို့နွားငါကတော့ချစ်လိုက်ရတယ်အလိုလိုက်လိုက်ဟင်ခုတော့ तू ကတခုလက်ဒီမင်းမနှစ်ယောက်ကတော့မနာလိုလို့ပြောတာမျိုးမသိဘူးငါဈေးတော်တိုင်းမစွန်မပြားကြားကြားနေတာဘာလို့ဘာလို့ဟုတ်ပါပြီဟုတ်မှာပါဟုတ်ပါဒါပေမဲ့မဟုတ်ပါဘူးဝမ်လက်သက်စော်ကမူရမူရမူရတော့လीကရိတ်မှာပဲအခန့်ဝဲလိမ့်မယ်တော်ပြီတော်ပြီကိုကိုချစ်မိမကြောက်ရဖို့ဒီလောက်လေးတောင်အကုန်ခံနိုင်ဘူးလားမူရပြောပြီးပြီလေကရိတ်မှာမင်္ဂလာဆောင်မမင်းမူရပြောပြီးပြီလေကရဝိမင်္ဂလာဆောင်မမင်းလူရင်းလိုက်လူဘုံလဲမှာနှစ်ပြက်အပချင်းရှင်ဘုအိုင်ထဲမှာမင်းရဲ့ဂရိဘာဘဏ္ဍစီပြီလူငင်းခံပြရတဲ့ကောင်မင်းမကြမ်းကြည့်တဲ့ပတ်ချင်းမင်းငတုံးဖြစ်ခဲ့ပြီမင်းငတုံးဖြစ်ခဲ့ပြီမင်းပါဆက်လက်စဉ်းစားစမ်းစဉ်းစားစမ်းဩငါဒုက္ခပါ
ငါဘဝအင်းမင်းများတာအဖြစ်မှအမေးလိုက်ရင်ကောင်းမှာ။အိုးမမေးတာပဲကောင်းမှာ။ဒါလည်းမဖြစ်ဘူး။မမေးပြန်ရင်လည်းတအုံနှုံးခံစားနေရမှာ။အဲ့ဒါလည်းကောင်းမင်းဖွင့်မေးလိုက်လို့ဟုတ်နေနော်။ပတ်ချေပတ်ချေမင်းဘဝဒုက္ခပါလား။အိုးဒုက္ခဆိုတာမသေးခြင်းလေးခံစားရတယ်သေးသွားတော့ပြီးတာပါပဲကိုကိုချင်းဘာလဲဘာပြောမလို့လဲကိုကိုချင်းမျက်နှာလည်းမကောင်းဘူးတမိုင်မိုင်နဲ့မဖြစ်လို့လည်းဘာမှမဖြစ်ဘူးဘူရလေးကိုကိုချင်းကိုခဲခတ်နေတာကြာပြီသေးကပြန်လာပြီကလေးကကိုကိုချစ်တမိုင်မိုင်ဖြစ်နေတယ်။ဝေရအပေါ်ဆက်ဆံတာလဲတမျိုးပဲလေ။အာရှင်မအစင်မပြေလို့လာရင်မဟုတ်ဘူး။တပည့်မမီတို့ညီမလေးတို့ကိုကြွေးထားတာမတထားတော့လို့လားကိုကိုချစ်ရဲ့မဟုတ်ဘူး။တပည့်ဟိုတွန်းရည်လာရင်အစင်မပြေလို့လားမဟုတ်ဘူးဆို။ဟိုမူမူရလေကိုလေးလေးဝင်းကြီးနဲ့ဆိုတော့စားရတော့ရင်းများဟုတ်မဟုတ်ဘူးကမဟုတ်ဘူးမဟုတ်ဘူးအဲ့ဒါတခုမှမဟုတ်ဘူးငါဖွင့်လေးလိုက်ရရင်ကောင်းမှာဒါဖြစ်ဒါဖြစ်မူရပေါ့မကြည့်နဲ့စီအမြန်ရှိလို့လားဟေးကိုကိုချင်းရှိတယ်ရှိတယ်ရှိမရှိတာဟမ်မင်းဟာအပျော်စစ်မဟုတ်ဘူးအိုးเฮ้ฮะตะคุละเอ้อห่มบ่ห่มเพียซาฮะกูปูนูจังเปียวโจดะมาหน้าเนซะซะจาแกกูกูจีกูกูจีเอมูยาอะพี่มูยามูยามาเกบะเฮ้มูยามาเกบะบะเมอะระบะเปงาอูซาเปียวဟမ်အော်မင်းမလိန်တပတ်လုတ်ပြီးမိမတို့မာယာနဲ့အရာယူခဲ့တယ်။နောက်ပြီးလူဘုံအလဲကရဝိမာငါ့ကိုမင်းအချက်ဖြေပွဲပွဲထုတ်ခဲ့တယ်ပေါ့ဟုတ်လားမဟုတ်ပါဘူးကိုကိုချင်ဘာမဟုတ်ပါဟမ်ငါမတို့လေတူလေးမွေးလိုက်ဘတ်ချူးလို့နာမည်တောင်ရွေးထားပြီးခုတော့ခဲလီသမီးသေးရကြခွာမူရလေမူရကိုကိုချစ်ကိုအကူကြီးတယောက်လို့ချီညိုလေးစားခဲ့ပါလေအကူကြီးတယောက်လို့နှွေဆိုးဆိုးပြီးခင်မင်းကြီးရာကိုကိုချစ်ကချီရဆိုးလာတော့မူရအဖြစ်ကိုမတင်ပြရဲခြင်းလို့ညိုသိခဲ့ရတာပါနောက်ပြီးကိုကိုချစ်မုံသွားမှလေမူရသိဆိုးရင်နာပဲမူရတို့မိမသားတွေမှာပဝင်းကြီးငယ်စင်ငါရဲစမှုအများဆုံးခက်ငဲ့ရပါလေအခုဖြစ်တဲ့ကိစ္စလေးလေးမူရကျောင်းသူဘွားကမှားခဲ့တဲ့ကိစ္စတွေပါကူကူချစ်သူစကားတွေကိုယုံပြီးလူငယ်တို့ဘွားခိုးရလိုက်ပြေးတော့ဆက်မပြောဘူးမကြားချင်ဘူးငါမကြားချင်ဘူးအချစ်မင်းလုံးမင်းท่านเส้นซ่านน่ะอฉิกฤษณะน่ะแต่เสียอ่ะပြောပြแม่งကလေးတွေဟာอฉิกစိတ်หมอนี่สิมีมีฉิกတွေပေါ်มาปัญญาပြည့်စုံမှုမရှိခြင်းအလုတ်ကံမရှိခြင်းစရဲ့အပြစ်တွေမမြင်တော့ဘူးကိုฉิกကိုပေါ်အားကိုရမြင့်မို့တောင်းနေလို့ထင်ပြီးခိုးရလိုက်ပြည့်တတ်ကြတယ်กว่าယောက်ျားလေးတွေကလည်းသူတို့ကိုသူတို့อฉิกအရေးကောင်းကြီးထင်ตุ้ยน่ะถีบเข้าไปจ้ะเลยกว่ามาถีบเฮ้ยมูยาแท้เปียวซันโหตาบิเมลีตุ้ยมีบาริก็นอกกะหนีพี่รอแท้แท้มากว่าไล่ลาพี่รอมูยาโรโกคุยเกบาริกูกูฉิเอมูยาลีชิดตานี่อโดไอ้มาตะลาติติหนีพี่มาไอ้งูเปลี่ยนเกราวะကရွေးမမင်္ဂလာဆောင်နာလေး
အမှန်အတိုင်းပြောရရင်မူရလေးမင်းကလေးတို့ရဲ့တဘာဝငါယောက်ျားသူတဲ့ตาดีဆိုတော့ပြချင်းနဲ့ဂုံယူချင်းနဲ့ထောက်လွှားချင်းနဲ့မာနာကလွေပြီးတော့တချာမူရပါစိတ်မှမရှိတော့ဘူးကူကူချင်းတခြားတဲ့ဝါရီမှာမတူမတ်တက်သွားတဲ့တဝါရီကွာဒါနည်းပြောရရင်ထာဝရတော်တဝါရီပေါ့ကွာယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်အရေးအသွေးချင်းတူရင်တောင်ဂုံဘုတ်ကလေးတွေနဲ့ဂုံတင်နေရတယ်မာနထောင်နေရတယ်ကွာမင်းပို့သိကြတယ်တရင်စာဒီမှာနေစဉ်ပါနေတယ်မင်္ဂလာကြောညာနာရေးကြောညာဖတ်ကြည့်ပေါ့ကွာမူရကမိမသားပါကူကူချီရဲ့ငယ်ရွယ်စဉ်ကမာမီရဲ့အမေစစ်တခုကကူကူချီအတွက်အတေးရဲ့အရေးပါမှဖြစ်နေမယ်ဆိုပြီးမူရကိုမူရကိုမိလိုက်ပါတော့ကူချီရဲ့မူရမူရကူကူချီကိုခွင့်လွှတ်ပါရင်ဂျာဗီမဲ့လီတခုတော့တောင်းမှမရစီကူကူချီမူရလေကကူချင်းနေရခဲ့တဲ့ဟောဒီပိုက်သေးကမွေးလာတဲ့ရင်သွေးလေးကိုလေကကူချစ်ကိုစားတက်တက်လုံးမူရချစ်သွားပြရစီလို့တောင်းပါပါကကူချစ်ကိုဝင်ရှိတဲ့မင်းကလေးတွေရုပ်ရောစိတ်ရောဟာအမတန်နှုတ်နေတဲ့အချိန်ဒါကြောင့်လင်အောင်ကြားလို့သူဟာအဲ့ဒီအချိန်မှာကိုယ်စမီးကိုအမတန်ကြီးဆက်ရမယ်ကွာ။မမြင်ရသေးတဲ့မူရရဲ့ရင်သွေးငယ်လေးနဲ့မူရရဲ့ဘဝရှိပါစေတော့ကုကုချစ်။မူရလေးကုကုချစ်ကိုသင်နဲ့အောင်ချစ်တယ်။ကုကုချစ်ကမူရသိချစ်တယ်။ဒါပေမဲ့မူရရဲ့အမဲဆက်ကလေးတစ်ခုအတွက်ကုကုချစ်ကိုချစ်ရတဲ့မူရကွာပြီးမသိလားမူရကွာပြီးအချင်းနဲ့ပတ်သက်တာမင်းကလေးတွေမဲ့တာမမဲ့တာထားယောက်ျားတွေပြစ်ဆင်နေတာဦးတော့ငါပြောရတယ်ကွာယောက်ျားတွေကမိန်းမတွေပဲပြစ်ဆင်ပုံရှိလင်ငောင်မပေါ်ပဲဖိုက်ကြီးတာဖအေးမပေါ်ပဲခလေးမွေးတာတခုလက်တူခြေရောတင်လာတို့ကြိုးရရင်ကြံလာတို့စကလုံးကြီးဝေါ်ဟာရဒီကဘာမှာပဲရှိတော့မမောပါနဲ့တော့မရဘူးကိုကိုချစ်မားပါတယ်ကွာမူရအပေါ်မှာချစ်တဲ့စိတ်ကြီးပြင်းထန်သွားလို့ပါကိုကိုချစ်လေကိုကိုချစ်မူရဟုတ်ခွတ်လွတ်ပါလေအိုးဟေးမူရအပြင်းနဲ့မူရပဲရှိပါစရောကိုကိုချစ်တို့တော့ကြဘဝင်းကျင်ကကိုကိုချစ်တော်ပါတော့တော်ပါတော့ဘဝင်းကျင်နေပါလေတော်ပါတော့ဒီဘဝင်းကျင်ညောင်ကိုကိုချစ်စိတ်တယ်အနောက်ရှက်ဖြစ်ခဲ့ဒီမှာမူရသစ္စာမဲ့သူတူးကြောင့်မူရရဲ့ဖြူစင်တဲ့နှလုံးသားအပေါ်ကအမဲဆက်တစ်ဆက်ကိုဘဝပြည့်အောင်ဘဝင်းကျင်ကဘေးလူတဲ့ပျော်ပျော်ကိုကိုချစ်ရဲ့အေးမြန်ဖြူစင်တဲ့မြေတားရည်နဲ့ဆေးကြောလိုက်ပါမယ်မူရရဲ့အော်ကူကူချီမူရမာပါရေမာရေမူရမမားပါဘူးကွာဟာမူရမမားပါဘူးဒီမှာမူရလူသားမှန်ရင်လေအမားဆိုတာရှိကြစမြဲဒီအမားလေးတွေတကွကြောင်တက်တက်လုံးဘဝမပြည့်စရာဒါမျိုးခွန့်လွတ်တာကိုနွားကြတဲ့ဆိုရင်ကိုကိုချစ်လေဂျိုးလေးချောင်းပေါက်သွားပါစေဗျာဂျိုးလေးချောင်းပေါက်သွားပါစေကိုကိုချစ်ကခွန့်လွတ်လေကူကူချစ်ကိုမူရတနာလေးပဲကူကူချစ်ရဲ့ဟုတ်မူရရဲ့ဘာဖြစ်လို့ငုံနေရသေးလဲကိုချစ်ပြောတာငိုစရာမဟုတ်တော့ဘူးเนาะပြုံးလိုက်စမ်းမူရလေးပြုံးလိုက်စမ်းကူချစ်ရဲ့ဒါမှပြုံးပြစမ်းဟေးဒီလိုမှပေါ်မှန်သာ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 အမလီပြုံးရင်မျက်ရည်တွေဥလာပြန်ပြီအာကူကူချစ်ကလည်းဘာလဲ
ยางงูเนี่ยว่าพี่ลุลาแน่นน่ะเลยอ่ะโคชิษณีเนี่ยงูพี่จะบ้าเปลี่ยนเลยโหน่าอ่ะฮะปยาตะกาแต่ชูไม่แน่ล่ะล่ะตะแกนั้นจิรเลยบ้าจิเลยอะย่าน่ะตะแกชื่อดิชื่อเนาะตะแกเกยอดชื่อชื่อโหมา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 จิไปเที่ยวตาลีอ่ะเปียวนี่พี่พี่พี่โหใต้มะทุเน่ชื่อล่ะล่ะเสียจนแม่มาอยู่ใส่ไปบ่เสียเนาะโหจนแม่มาดิตะอุหมูลุบ่ะเปียแล้วกูตะค้ามาแล้วมามวยมูเตลุบ่ะเปียเนาะอ๋อตะค้ามามามวยมูเตนตะอุบ่ะเปียหุบ่ะเปียโหว่าเชียใส่ฉะซั้นมาหุบ่ะโอเคขะแม่เนี่ยจุบ่ะเงยตะเงยจีนนี่บ่ะด่าร่อบ่ะเปียจุแม่มาแล้วคลีต้องมามวยมูบ่ะเลยหุบ่ะจุเดี๋ยวเราไม่ติดแก่บ่ะช้าจุใจเลยจุตุยมูบ่ะขะเหมียเปียขะเหมียจ่ามาเว้ยแล้วกูอภิกูเต้เต้นี่ก็มาเถอะด่ารอจุ้มแม่มากูเปียนาวพี่ตูอ่ะตะอูเปียตะอูด่าเจ้าหมดป่ะเปียแกๆสึกฉะสึกฉะขะมะมวยแกอเปลี่ยนแบบมาถ่ายซ่องเนาะโอเคโอเคนาวตะนายแล้วสุ้ยขะมะยินดีตะอูนี่กูขะมะตุ้ยหรอมาติล่ะโหยินด้วยดิหมดป่ะอูเปียจนแม่มากูบาลิจ้างแม่มามาตุ้ยอ่ะบาสิแม่ลูกเสียเนาะเนาะไอ้ดิโลเลกรีไปซ่องมาอ๋อสึกฉะแล้วมาเปียสึกฉะแล้วมามีกินยอคลีบาจ้างมาซ่องอ่ะเนี่ยตุ้ยอ่ะบาสิแม่เนี่ยเปียแกဟုတ်ပါပြီ။ကျုပ်မွေးကန်းတော့ဝင်လာအောင်မနော်။ဘုရားဘုရား။ပါလိမွေး။ယောက်ျားလေး။ဒါမှမဟုတ်။မိခင်လေး။ကာလီလာ။တမီးလေးလား။ခုပါလိဘုံမို့မိခင်ကျမ်းမှာကလေးအိမ်ကြီးဆိုတဲ့။ကာလီဖြစ်တမီးဖြစ်ဖြစ်တက်ရှိ။အမလေးนอนเลยดอกอมีอูยตาอมีปุ๊ดปุ๊ดปุ๊ดอมีมีมารีมีพัวรวยเด้ขาถาชิไหลบาบารีอมีโหอะเย็นน่ะหลูจิดีว่าตึงน่ะตะย่านี่บาดีอะเย็นจะมามีไปไล่ตาอมีอมีนอนเลยดอกขึ้นมาเปียอินทิกาดาบาบาลีละช้องนี่ผัดละช้องนี่ผัดตาโอ้ยาเอ็งกุลิมาละตองเอ็งกุลิมาละตองหุบยอมยอมปริติยาปาตะตะนิดๆติไดนาฐานะซอบุอุทัตกะปิวินาตะภาลีวะปริติยาวุยีเรนนอกะไปซาจามะยาเรทุกะโหจ้าลีกับจ้าลีจ้าลีจ้าลีฮะฮะวุ้ยวุ้ยฮะจ้าลีจ้าลีจ้าลีลูกน้องเนี่ยเต็มมากเลยอเมียนตะเพ็ดปู่ฟ้าโหวุ้ยไปว่าได้โหวุ้ยอะไรเนี่ยต้อปิ๊บออกมาปัดฉิอูกว่าปัดฉิอูเด้เฮ้ปัดฉิอูโนแม่แม่กว่าလိုက်တယ်
လူပြောကြီးဥပချိရဲ့ချစ်ဒုက္ခဆိုတဲ့ဒီဇာတ်လမ်းမှာပါဝင်တယောက်ဆောင်ထားတဲ့လူပညာရှင်များကတော့ဒီဣရိအောင်တိုင်းအကယ်ဒမီနဲ့နဲ့မူရွှေချံသားမြင့်တက်တိုးစိတ်လမောင်မောင်ချင်းဝင်းဇေယျခင်းကြီးဆိုရင်မင်းကြီးမျိုးတို့ကပါဝင်တယောက်ဆောင်ထားကြပါလေဇဝင်တေးဒီကြများကိုမင်းစာကျော်လင်းအောင်နဲ့ဖဲကတိခတ်ပေးထားပြီးအတန်းကိုအေယာဝတီစတူဒီယိုတွင်မောင်ဆိုးမိုးနှင့်ကိုကြိုင်ဝင်းတို့ကဖမ်းယူပေးထားပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်